ထုတ်ပေးပါမယ်နော်ဒီတော့ဒါကိုရဲမျိုးဟဲ့ရေးရတာကစစ်အာဏာရှင်စနစ်ကိုလေးလံကြည့်တဲ့အခါမှာတဲ့ဒီစနစ်ကြီးရဲ့အဓိကအကျဆုံးကြောရိုးဟာတိုင်းပြည်နဲ့လူထုပေါ်မှာထိတ်ချုပ်ထားတဲ့ရန်တရားတွေ control mechanism တွေဘောဆိုပြီးတော့သူကရှင်းပြပါတယ်စစ်အာဏာရှင်တွေကနိုင်ငံရေးအရအတွေးခေါ်ယူဆအရတိုင်းပြည်နဲ့လူထုသူတို့ရဲ့ထိတ်ချုပ်မှုဟာခက်တယ်ဒီတော့တနင်္ဂနွေနေ့ဖျက်ချက်ထားတဲ့ control mechanism တွေအရဖိနှိပ်ရေးအင်အားတွေเนาะဒီထိတ်ချုပ်ဒီဟိုစစ်အင်အားနဲ့ထိတ်ချုပ်လို့ရတယ်ပေါ့ဗျာပြောချင်တဲ့သဘောက1962ခုနှစ်မှာတရားဝင်စတင်ခဲ့တဲ့ဒီစစ်အာဏာရှင်စနစ်ကြီးဟာเนาะတနင်္ဂနွေနေ့လူထုကိုထိတ်ချုပ်ဖို့အတွက်ဒါသူ့ရဲ့ရေးထားတဲ့အကြောင်းအရကိုကျွန်တော်ကောက်နှုတ်တင်ပြနေတာเนาะပြီးရင်ကျွန်တော်ဒါကိုသုံးသပ်ချက်တွေပြောချင်းပါတယ်ဒီလိုထိတ်ချုပ်ရန်တရားတွေကိုနှစ်ပေါင်းများစွာတည်ဆောက်ခဲ့တဲ့အတွက်တိစောက်ခဲ့တယ်ထိတ်ချုပ်မှုရန်ရဲဟာခွန်ရက်ကြီးလိုပဲကြီးမားပြီးတော့တနိုင်ငံလုံးကိုဖျက်ချက်တိစောက်ထားနိုင်တယ်လို့သူကပြောချင်းတာဖြစ်ပါတယ်အဲ့ဒီထိတ်ချုပ်ရေးရန်ရဲတွေထဲမှာအဓိကခွဲသွားစိတ်တွေကတော့ဒါတနိုင်ငံလုံးဖျက်ချက်ထားတဲ့စစ်စခန်းတွေလို့သူကဆိုပါတယ်အတိအကျတော့ဒါကိုပြောဖို့ခက်ပေမဲ့တနိုင်ငံလုံးမှာစစ်တပ်ရဲ့စစ်စခန်းတွေဟာထောင်ထဲချီပြီးရှိတယ်လို့သူကဆိုပါတယ်ပေါ့နော်အတိအကျတော့မဟုတ်ဘူးပေါ့စစ်စခန်းအသေးတွေအပါနဲ့ပါဆိုရင်တော့မနေဘူးလို့ပြောလို့ရတယ်ပေါ့ Operation 1029ရဲ့ရှမ်းပြောင်းတဲ့ရက်ခိုင်မှာနော်ဆော်လော်လာရတဲ့အကြဆုံးသွားတဲ့စစ်စခန်းတွေကိုကြည့်မဲ့ဆိုရင်တနိုင်ငံလုံးဖျက်ချက်ထားတဲ့ control mechanism တွေဘယ်လောက်ကျပြန့်နေပြီလဲဆိုတာကိုသူကမန်းဆကြည့်နိုင်တယ်ဆိုတော့ကျွန်တော်ထောက်ပြထားတယ်။နော်အထူးသဖြင့်1948ကစတင်ခဲ့တဲ့ပြည်တွင်းစစ်မှာနယ်မြေလုံခြုံရေးနယ်မြေစိုးမိုးရေးစဉ်းစားချက်တွေနဲ့လူမျိုးစုဒေသတွေမှာစစ်စခန်းတွေအများပြားအထိုင်ချထားတာကိုတွေ့ရတယ်ပြောပါတယ်။အာဏာသိမ်းစစ်အာဏာမသိမ်းခင်ငြိမ်းချမ်းရေးညှိနှိုင်းခံမှာဆွေးနွေးတဲ့အခါမှာလည်းတကယ်လို့တိုင်းပြည်ဟာ Federal Democracy စနစ်ကိုပြပြင်းပေါ်ဆောင်ဖို့လုံခြုံရေးကန္တာပြုပြင်ပြောင်းလဲဖို့ဆိုပြီးတော့ပြောမယ်ဆိုရင်အဲ့ဒီစစ်စခန်းတွေဟာ security sector reform ထဲမှာထပ်သွင်းစဉ်းစားရမယ်လို့သူကတွေးဆမိတဲ့အကြောင်းပြောပါတယ်အတွေးဖော်ဆောင်ပါလို့ပြောလို့ရတယ်အတွေးဖော် essay ပေါ့နော်ဆောင်ပါတော့မဟုတ်ဘူးဒီတော့ဟုတ်တယ်ဟုတ်တယ်တပ်ပေါင်းစုနေအောင်ကျွန်တော်ဒါလေးကိုပြောတပ်ပေါင်းစုကန္တာရှိတယ်ဟုတ်တယ်ဖွဲ့ဖို့လည်းခက်ခဲတယ်အများကြီးပဲဒါပြောစရာအများကြီးပါကျွန်တော်တို့တနေ့နဲ့နဲ့အချိန်တိုင်းအားတဲ့အတိုင်း line မှာတက်ပြောနေရမလို့ဖြစ်နေတယ်နိုင်နော်ဒါလေးကျွန်တော်မရှိပါဘူးဒါပြီးနေပါပြီဒီတော့ Federal Democracy စနစ်ဖော်ဆောင်ရမှာစစ်အာဏာရှင်စနစ်အမြင့်ဖြတ်ရေးကအရေးကြီးတယ်တနင်္ဂနွေနေ့ Control Mechanism တွေရှိနေတဲ့စစ်ဗိုလ်ချုပ်တွေအတွက်တော့စစ်အာဏာသိမ်းဖို့ဆိုတာတိတ်ပြီးခက်စဉ်းစားနေဖို့မလိုဘူးအာဏာသိမ်းမယ်ဆိုရင်တနင်္ဂနွေနေ့ဖျက်ချက်ထားတဲ့ဒီ Control Mechanism တွေကိုအတိအဖြစ်အောင်လုပ်ပေးလိုက်ရုံပဲလို့သူကပြောပါတယ်သူပြောချင်တဲ့သဘောကကျွန်တော်နားလည်တာနော်ဘယ်လိုပဲညီနိုင် Democracy ဖော်ဆောင်နေပါစေစစ်အာဏာသိမ်းခြင်းလည်းဆိုရင်ဒီလိုမျိုးဖျက်ချက်ထားတဲ့စစ်စခန်းတွေ control mechanism တွေကိုအတက်ဖြစ်အောင်เนาะကျွန်တော်တို့ play cloud နှိပ်ပြီးလိုက်တဲ့သဘောမျိုးပေါ့ဗျာအဲ့လိုထလွမ်းလိုက်တာနဲ့အလုပ်ထိတ်ချုပ်ပြီးသားဖြစ်သွားတဲ့ဆိုရအကြောင်းရန်ရီယာကြီးကတအားကြီးတဲ့ဆိုရအကြောင်းပြောချင်တယ်ထင်ပါတယ်เนาะတနင်္ဂနွေလို့ဖျက်ချက်ထားတဲ့ဒီလိုမျိုးရန်ရီယာကိုပြန်ပြီးတော့အာဏာပြန်သိမ်းရမယ်အာဏာပြန်လုရမယ်ဆိုတာလည်းမလွယ်ဘူးဆိုတဲ့အကြောင်းကိုထည့်ထားတဲ့ကျွန်တော်တွေ့ရတယ်เนาะအာဏာဗဟိုချက်ကိုအင်အားနဲ့အဝင်သိမ်းနိုင်မှာပဲရမယ်ပေါ့ဗျာသူပြောချင်တာကဒီတော့ဒီပုံမှာကျွန်တော်တို့စိတ်စိတ်ငုံငုံခွဲခြားစိတ်ဖြတ်ကြည့်မယ်ဆိုရင်နော်တော်လိုင်းဖက်ကနေနော်အတပါဝင်နေတဲ့လူတွေအားလုံးတရုတ်ဆောင်တွေပေါ့နော်ဒီ activity တွေနိုင်ငံဒီဗက်ပေါင်းစုံမှာတော်လိုင်းရေးအတွက်ပါဝင်နေတဲ့လူတွေရဲ့ဒီစစ်ကောက်စီအခြေစိုက်စခန်းတွေနဲ့ကျွန်တော်တို့ဘယ်လိုမြင်လဲဆိုတဲ့အရှုမြင်ချက်တွေကိုကျွန်တော်ပြောချင်တာပါနော်ဟုတ်တယ်နားတယ်သူရှင်ဒီတော့ဒီလိုစိတ်အခြေစိုက်စခန်းတွေဖျက်ချက်ထားတဲ့တရှိမှုဟာเนาะတော်တော်လေးကိုပဲဒါကြော်လွန်နေတဲ့ပုံမှန်မဟုတ်တဲ့အနေအထားဖြစ်ပါတယ်အဲ့လိုပြန့်နှံ့မှုကိုထိချုံမှုရန်တရားဒါသူ့ရဲ့ကြော်ယိုဒီလိုဆက်လက်ပြီးအရှိဟုတ်ပြင်းထန်နေတဲ့တော်လိုင်းရဲ့တင့်ဂီတာကိုကိုစားပြုပြီးကျွန်တော်တို့တွေကြည့်ရပါမယ်မတူကွဲပြားတဲ့အမြင်တွေကိုဒီရှုပ်ထွေးတဲ့ပါဝါဒိုင်းနမစ်ဖွဲ့စည်းပုံတွေကိုကျွန်တော်တို့တွေထေချာလေးကြည့်ဖို့လိုတယ်ဒီတော့အာဏာသိမ်းမှုဆက်ကျင်ရေးထက်ကနေကြီးမယ်ဆိုရင်တော်လိုင်းအုပ်စုတွေရှိမယ်တိုင်းရင်းသားညီအမျိုးသားညီညွတ်ရေးဆိုရ NUG ရှိမယ်เนาะပြန်အရက်ဖက်လူဖွဲ့စည်းတွေရှိမယ် CSO တွေ NGO တွေရှိမယ်ဒီတော့တော်လိုင်းအုပ်စုတွေအားလုံးချုပ်ပြီးပြောမယ်ဆိုရင်အခြေခံဒါ Phoenix ခိုင်ရလို့ဆုတ်ရှုတ်တာတွေအတွက်ကြောင့်ထိချုပ်မှုရန်တရားကိုကျွန်တော်တို့တွန်းလှန်တယ်လက်လက်ခံတိုက်ခိုက်တယ်အခုရှမ်းပြောက်ကအရှိန်ပြင်းလာတဲ့ပုံမှာရန်တရားဟာအားနည်းလာပြီဒီတော့စစ်ကောင်စီရဲ့ထောက်ပံ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးတွေအနောက်ရှက်ပေးနိုင်ပြီဗျူဟာများအခွင့်အလမ်းတွေလည်းထန်တီးပေးနေပါပြီကျွန်တော်တို့ဒါလက်တွေ့ကြကြဒါဒီလိုတုံ့တက်လို့ရတယ်စစ်အာဏာရှင်တို့ရဲ့မရောက်ကြည့်နိုင်တော့ဆရာကောင်းလားအောက်ကိုပဲသူတို့ရဲ့ပျက်စီးနေတဲ့အနေအထားကိုဒီလိုအခြေအနေတွေမှာကောင်းကောင်းမိမောင်းထိုးပြနိုင်တယ်လို့ကျွန်တော်မြင်ပါတယ်เนาะပြိုကျဖို့ဒါအကောင်းမြင်ဖန်နေပဲပြောပြောဘယ်လိုပဲပြောပြောလက်တွေ့ကျကျဆိုရင်ရှမ်းပြောင်းမှာတော့ဆင်အနာရှင်ဟာအဆုတ်ပြတ်တက်လူနီနီကိုပဲကြဆုံးတော့ပါတချို့နိုင်ငံကြီးတွေမှာစောင်းပွားတွေရေးပါတယ်เนาะဘာရေးလဲဆိုရင်
စိတ်အနာရှင်ရဲ့ရန်တရားကိုဖြိုကျက်ဖို့မလွယ်ဘူးဆိုတော့ဒီစကောလာတွေရဲ့အဘော်တွေထွက်လာပါလေ။ဒါကိုတန်ခါကြားစောင့်ပါတွေစောင့်ကြည့်တဲ့ဒါမိတ်ဆွေတွေသိပါလေ။ဒီတော့အခုဒါဆရာရဲမျိုးဟဲ့ရေးတဲ့ဥစ္စာလည်းဒါကို channel နဲ့ control mechanism ဆိုပြီးထောက်ပြတယ်ဖြစ်ပါလိမ့်မယ်။ကျွန်တော်ကဒီဟာကိုခွဲချမ်းလာပါနော်။အခုအာဏာသိမ်းဆက်ကျင်ရေးတပ်ဖွဲ့တွေခုခံရေးတော်လှန်ရေးအင်အားစုထက်တယ်ရနေပြီးတော့အခုလိုမျိုးပြင်းထန်တဲ့ထုတ်ဖောက်မှုတွေဟာဒါဟာဗျူဟာမြောက်အခွင့်အလမ်းကိုကျွန်တော်တို့အတွက်မြင်နေရပြီ။ပုံမှန်အနေထားမှာ3နှစ်ဖြစ်ပါပြီမမြင်ခဲ့ရဘူးနော်။မယုံကြည်နိုင်တာအောင်ပဲเนาะမယုံကြည်နိုင်တာအောင်ပဲဒီနေထောက်မြင်လာရတယ်ဒီတော့ IUG အနေနဲ့ဖက်ကနေကြည့်မယ်ဆိုရင်ဒီလိုတက်ကောင်စီဖက်ဆုံးရှုံးနေတဲ့ထိတ်ချုပ်မှုကင်းမဲ့နေတဲ့အနေထားဆုံးရှုံးနေတဲ့ပုံမှာသူတရားဝင်မှုအားကောင်းဖို့လုပ်နေတာတဲ့ကိုစားပြုတ်ပြီးတော့ဒါအုပ်ချုပ်ရေးရတိဆောက်နေတာတဲ့သူရဲ့တောင်းဆိုမှုဟာကိုယ်တိုင်ပါဝင်တဲ့တောလန်မှုတိုက်ခိုက်မှုသာဖြစ်မဲ့ဆိုရင်ဘယ်လိုနေမလဲနိုင်ငံတကာအသိအမှတ်ပြုမှုကိုကြီးပဲဒါကိုလန်ခင်းနေတဲ့ဒီမိုကရေစီအနာဂတ်မျှော်လင့်ချက်ကိုမီထိုးပေးဖို့မြေပြင်မှာကဲလက်တွေ့ကြကြတော်လာရေးကာလာခေါင်းဆောင်တရားအနေနဲ့လုပ်မယ်ဆိုရင်ဒီတက်ပုံကြီးပြင်းထန်လာမယ်ပေါ့နော်ဟုတ်တယ်ဒီတော့ဒါဟာကျွန်တော်တို့ဒီ IUG ဘက်ကထောက်ပြတာ CSO တွေ NGO တွေအရက်ဖက်လူ့ဖွဲ့စည်းတွေကြားသားသမဂ္ဂတွေဘက်ကဆိုရင်ရောစစ်တပ်ရဲ့အင်အားညှော့နယ်သွားလေးလေးသူတို့ဖိနှိပ်ချုပ်ချယ်ခံရတဲ့အနေထားကြောက်ရွံ့မှုတွေညှော့နယ်သွားလေးလေးပါပဲလွန်မြောက်နိုင်ပြီပါပဲနော်စစ်ဆိုရချုပ်ကန့်တဲ့အနေထားအသက် OA စည်းစိမ်နော်ကျွန်တော်တို့လူအတိုင်းဝိုင်းကိုလေနော်ပြန်လဲပြီးတော့ခြေလှမ်းပြန်နေထိုင်ဖို့အတွက်အခွင့်အလမ်းတွေပေါ်လာလေပါပဲဒါဆိုရင်တစ်ခါကြဆင်းနေလေတစ်ခါကအမြင့်တက်လာလေအခြေအနေကအများခြေဖြစ်နေပါလေဒီတော့ကျွန်တော်တို့က mechanism တွေဘယ်လောက်ပဲရှိနေရှိနေကျွန်တော်တို့ဆက်လုပ်အောင်မယ်ဆိုတဲ့သဘောမြင်တယ်နော်စစ်ကောင်စီဖက်ကကြည့်မယ်ဆိုရင်နော် SAC လို့ခေါ်တယ်ပေါ့နော်ဟုတ်ကဲ့မင်္ဂလာအခြေခံဆုံးရှုံးမှုတွေဒီလောက်များနေတဲ့အပေါ်မှာသူတို့ရန်တရားပြည့်စည်နေတဲ့အပေါ်မှာသူတို့အတွင်းမှာလိုက်နေတဲ့အကျင့်ပျက်ချစားမှုတွေကိုမယုံကြည်မှုတွေနော်မလာပြောစစ်တပ်ရေးတစ်ခုလောက်တကယ်ဘယ်လျံကြီးပေါ့နော်ကျွန်တော်ပြောသလိုအဲ့ပုံမှာထောက်ပံ့မှုလည်းမပေးနိုင်ပို့ဆောင်မှုလည်းမပေးနိုင်နော်ဟိုမဟာဗျူဟာအစီအစဉ်တွေဘာတစ်ခုမှမရှိဆုတ်ယုပ်နေတယ်ဆက်သွယ်ရေးတွေလည်းပြတ်ပြားနေတယ်တပ်ဖွဲ့ဝင်တွေစိတ်ဓာတ်အဓိကနော်မိုးရယ်မရှိရင်ဘာမှလုပ်လို့မရဘူးအဲ့ဒါမရှိဘူးအဲ့လိုအားနည်းချက်တွေကိုကျွန်တော်တို့ဖော်ထုတ်ပြသနိုင်ခဲ့ပါပြီနိုင်နေပါတယ်ဒါဟာအားသာချက်တစ်ခုသိချပါတယ်ဘလိုပဲအကျဉ်းမဲ့အာဏာတစ်ခုကိုဘလိုပဲခိုင်ပါတယ်ပြောပြောကောင်းကောင်းစိတ်ခွန်နိုင်တဲ့အနေထားဟာကျွန်တော်တို့တွေရဲ့ခုခံလူစဲကိုပြထားတာပါပဲဒါဟာအရှင်းဆုံးပြထားနိုင်တာမိထိုးပြထားနိုင်တာဒါတော့မရှင်းပါဘူးအခုချိန်ထိကျွန်တော်တို့တွေဘလောက်ပဲကြမ်းတန်းတန်းလှုပ်ခံနိုင်ရှိတော့လည်းကြည့်ပါနော်ဟုတ်ဒီဥစ္စာပြီးရင်ဖြေပေးမယ်နော်ကွန်မန့်တွေကျွန်တော်ပြီးရင်ဖြေမယ်အချိန်ရောက်ပါတယ်ကျွန်တော်တို့တော့အချိန်ရတယ်အာဒီဟိုလူငယ်တမကဖက်ကအကြောင်းသားလူငယ်အဖွဲ့ကလည်းမတက်လာနိုင်သေးပါဘူးနော်အန်ဒီရဲ့ဆေးမြေပြင်မှာဆိုတော့အန်ဒီရဲ့နည်းနည်းရှိလို့လေဒီတော့ကျွန်တော်အချိန်ရတယ်ဒါပြီးတော့မှာပါခဏလေးပါနော်အရေးကြီးပါတယ်ကျွန်တော်ပြောတာဒီစကောလာရီရဲ့ထောက်ပြချက်ပေါ်မှာကျွန်တော်ဖက်ကနေပြန်ပြောတဲ့ဥစ္စာကပညာရှင်လို့ပြန်ပြီးပြောတာမဟုတ်ဘူးကိုအမြင်ကိုဝေဖန်လာပါဒါပေမဲ့စကောလာတိုင်းဟာလည်းကျွန်တော်ပြောခဲ့သလိုပါပဲရည်တည်ချက်ပေါ်မှာရေးတဲ့နေသားပေါ်မှာထောက်ပြတဲ့အချက်တွေပေါ်မှာရိုင်းရိုင်းမှုများပါလာမလားပေါ့နော်ဒါလေးမြင်ပြီးတယ်အခုလို့စစ်ရေးဒါကျွန်တော်တို့ဖက်ကတော့ကိုဖက်ကတော့အခြေအနေမကောင်းတာမဟန်တာတော့သိပါတယ်ဒါပေမဲ့ဒါလက်တွေ့ကြကြပြောမယ်ဆိုရင်တော့ဒီလိုအနေထားလို့ပြောလို့ရတယ်လေနော်စစ်ကောင်စီကတော့ကြောက်ဆုံးနေတယ်ကိုဖက်ကလည်းမသိချဘူးအဲ့လိုဖြစ်နေတယ်ဒီတော့ပြင်နိုင်တဲ့ဖက်ကတောင်းမယ်ပေါ့ဗျာအခုစစ်ကောင်ဆောင်နေဆိုတဲ့ပုံကိုရေးဆိုင်ရတိုက်ခိုက်မှုတွေနော်နောက်ပိတ်ဆို့မှုတွေခံရတယ်ဘလို့ပဲဖြစ်ဖြစ်သူတို့ဟာအာဏာလဲလို့ရမှောက်တေမလောက်ကြောက်ပြီးတော့မဲမဲမြင်ရလုပ်နေတာလေနော်ဒီပုံမှာကျွန်တော်တို့တဘောထားကွဲလဲနေတယ်ဆိုပေမဲ့ဒီလောက်အနေထားတော့မှဘက်ပြောင်းလာတဲ့ဥစ္စာတွေ CDN ဝင်လာတာလေလက်နက်ချတာတွေအမျိုးမျိုးရှိနေတာသူ့ရဲ့တည်ငြိမ်ရေးကိုပို့ပြီးထိခိုက်နေတာနော်ဒါဟာဒီဒါဟာဟုတ်တယ်ဟုတ်တယ်ပြောပြမယ်ခင်ဗျလူငယ်ကားဆောင်ကတော့အများကြီးလိုတယ်နော်ပြောပြမယ်ဒီအမြင့်ပြင်အခြေအနေကိုကျွန်တော်ပြဆက်ပြပါမယ်အခုဒီမှာလဲဆင့်မြင့်ပြင်အခြေအနေကိုကျွန်တော်ထောက်ပြထားသေးတယ်ဒီလိုမျိုးချက်ချင်းလက်ငင်းတော့ဆက်ရေးအမြတ်ဆက်ရေးအရှုံးနိုင်အဖြစ်ဖော်ဖို့မလွယ်ဘူးကျွန်တော်တို့ဆုံးရှုံးမှုတွေလည်းဒါကိုအများကြီးပေးထားပြီးပြီလက်ဆော့လို့တော့မရောက်ဆိုတဲ့ဘောဒီဆက်အားရှင်ကိုကျွန်တော်တို့အခြေခံဆုံးရှုံးမှုအားနဲ့တော့အောင်တဖြည်းဖြည်းနဲ့တိုက်လာတာပါပဲเนาะမဆိုတတ်ဒီလိုပဲတိုက်လာတာပါသူရဲ့ရန်တရားကြီးတွေမကနစင်တွေဘယ်လောက်ပဲကျယ်ပြန့်နေပါစေဖြိုရင်းဖြိုရင်းနဲ့ပြိုလာပါပြီလို့ပြောလို့ရပါတယ်เนาะอ๋อโอเคกูเบเฉยแล้วอศีปีแล้วเปล่าขึ้นน่ะแล้วเปียหุบทีတော့ data ဆိုင်ရာ dynamic တွေကိုပြန်လည်ပုံဖော်တဲ့နေရာမှာဒီလို
အရှိတအရှောင်းပါဘောနော်ပါဝါချိတ်ခွင့်ရှောင်းလဲလွမ်းမွေးရမယ်အိန္ဒိယနိုင်ငံတွေတရုတ်နိုင်ငံကတရုတ်ဆောင်တွေရဲ့ဒီအက်တာတွေရဲ့တက်ရောက်မှုတွေရှိတယ်နော်အဲ့ဒါတွေကနိုင်ငံတကာအမီကိုမီကိုရမှာနော်စပတ် systemic reform ဆိုတာရှိတယ်စီးပွားရေးထိချုပ်မှုတွေဝါဒဖြန့်ချီကွန်ရက်တွေဒါတွေနဲ့ဖြိုခွဲလို့ရသေးတယ်ဒီမှာထောက်ပြထားတာစစ်ရေးစစ်တုံးစစ်မဟုတ်တဲ့တိုက်ခိုက်နည်းဆိုတာဒါကိုကျွန်တော်ကနားလည်ပါတယ်နော်ကျွန်တော်တို့တွေတော့အတုံးမပြုတ်ခဲ့တဲ့ဝါဒဖြန့်ချီရေးတွေစီးပွားရေးပိတ်ဆို့မှုအားကောင်းတစ်ထက်အားကောင်းလောက်အောင်လုပ်တာတွေနဲ့တိုက်ခိုက်လို့ရသေးတယ်ဒါတွေဟာစစ်ကောင်စီရဲ့ထိချုပ်မှုနော်ဇင်းမြစ်အရင်ခံအကုန်လုံးပျက်စီးပါတယ်အနာဂတ်အတွက်လည်းသူတို့ဘာမှမသေချာတော့ပါဘူးဒီဟာတွေကနှီးလန်းနေတာတွေရရှိပါသေးတယ်နော်အဖွဲ့စည်းဆိုင်ရာပြုပြင်ပြောင်းလဲမှုနော်အဖွဲ့စည်းပုံအခြေခံပြောင်းလဲချက်တွေလူချိုးရေးကန်တာကိုခက်ခဲမမွန်နဲ့ကာကွယ်ရင်းနဲ့တက်လာတဲ့အရသားတွေရဲ့ဦးဆောင်မှုတွေကြီးကြပ်မှုတွေဟာလိုပါတယ်နော်ဒီတော့စစ်ကောင်စီရဲ့စစ်ရေးကန်တာအခြေဆိုင်စခန်း fire power ဆုတ်ရှုတ်တာတွေ fire power အားကောင်းတာတွေထက်နော်ဦးတိုင်ကိုပြေးပြီးတော့နော်ဒီပြေးကန်လိုက်တာမျိုးကပို့ပြီးတော့ထိရောက်တယ်လို့မြင်တဲ့သဘောပေါ့နော်ကျွန်တော်တို့အဲ့လိုပဲပြောချင်ပါတယ်ဒါပေမဲ့ဟိုဘက်ကနေတမယိုးကျစစ်ပွဲကိုဖော်ဆောင်ဖို့အတွက်လည်းလုပ်လို့ရပါတယ်လုပ်နေတဲ့အနေအထားတွေရှိတယ်ဆိုတော့ကျွန်တော်ပြောချင်ပါတယ်ဒီလက်သိထားပါတယ်ပေါ့နော်ဒီတော့ဒီဆရာရဲမျိုးဟိတ်ထောက်ပြတဲ့အပေါ်မှာဆိုရင်သူကတော့အလက်တွေ့ကျကျထောက်ပြတယ်ဆိုပေမဲ့ကျွန်တော်တို့ဘက်ကနေပြီးတော့မော်တီလို့တော့မပြောချင်ပါဘူးနော်မော်တီလည်းကျွန်တော်မပေးတတ်ပါဘူးဒီသူ့ရဲ့ထိချုပ်မှုရန်တရားတွေပြိုပြက်လာလေလေဒီဘက်ကနေပြီးတော့အသက်ရှူပါချောင်လာလေလေဆိုတာကိုသိထားမှဖြစ်ပြီးတော့နယ်မြေပေါ်မှာပြည်သူတွေရောဂျီမှုလက်ခံမှုပေါ်မှာဘယ်သူကပိုအေးပါလဲဆိုတာကိုသိတယ်ဆိုလေလေကျွန်တော်တို့အောင်မြင်လာလေလေပါပဲဆိုတဲ့အကြောင်းပြောချင်ပါတယ်